Hallelujah. Hallelujah. ကျွန်တော်တို့မြန်မာလိုပဲပြောမယ်เนาะဆေးဥစွာအားဒီတိခံခင်ရတဲ့တရားရဲ့ကြီးရောကိုပဲထိုးချင်းမွန်ပါတယ်ပြီးတော့ဒီမှာလာမျိုးအဘွေတော့ဆက်တဲ့ဘောတော့အချိန်မှာအခုလူငယ်ချင်းမှာကျွန်တော်တိခံခွင့်ပေးတဲ့ဒီလူငယ်ကောင်းဆောင်ပြပြလို့ဖျားရှင်ကောင်းချီးပေးပါစေလို့ပြီးတော့ဒီမှာဗာလဲအတွင်းရင်းမှုဖြစ်တဲ့ကိုလင်းလာလားသူစီမှာကျွန်တော်ဝန်တော်လာပါတော့ဒီကံကဒီပါလို့အရာရဲ့လို့ဆိုပြရတော့တော့ဖွင့်ပြတဲ့ဖရာကြီးရောဟိုဘက်သူခံစားပါစီလို့တဲ့ကျွန်တော်အရင်ဆုံးကျွန်တော်မေးဆက်လိုက်မယ်ကျွန်တော်ကတော့မြန်မာပြည်အလင်းမှုနဲ့ပြတော်သားပါကျွန်တော်ခရီးမလို့ဖြစ်တဲ့ကျွန်တော်ကဒီပါတိခံချင်လဲဆိုတော့ကျွန်တော်2013မှာဒီနေ့ရှေ့ကိုရောက်လာတယ်ကျွန်တော်လမ်းပြီးရောက်ခဲ့တယ်ပြီး2013ကနေကျွန်တော်တလပိုက်မှာလမ်းပြီးရောက်ပြီးပြီမဲ့လမ်းပြီးရကျွန်တော်ရောက်ပြီးတော့ချက်ပိုက်အပိုက်ဖက်လာတော့ဆာလာနံပါတ်20နဲ့ပိုင်းရဲ့တမင်တရေရီစီရောချောင်းကိုတောင်းတတကယ်တော့ကျွန်ုပ်ဝိညာဉ်ဒီကိုရော့ကိုတောင်းတဗာရီယာပတ်တော်ရင်ကပတ်တော်ပယံတိုက်ပြရှင်ကောင်းကြည့်ပြပါစီဒီတော့ဇေရမိခန်းကြီးနဲ့စက်ကိုအပိုင်းရဲ့စက်တော့ငါကိုရှာရောအကာစိတ်နှလုံးအကြည့်မဲ့နဲ့ရှာရင်တွေ့ကြနိုင်ပြီပတ်တော်ရင်ကပတ်တော်ပယံတိုက်ပြရှင်ကောင်းကြည့်ပြပါစီကျွန်တော်တလပိုင်းမှာလမ်းကြီးရနေကျွန်တော်အသက်သာပြောင်းရတာဖြစ်တယ်လမ်းကြီးမှာကျွန်တော်ရောက်ခဲ့ပြီမဲ့ကျွန်တော်ဒီပါတယ်တတိကျတော့ဘုရားတရားကိုဆောင်ရတယ်စိတ္တကဘုရားတရားကိုဆောင်ရတော့ကျွန်တော်မရင်းရှိမှတော့တယ်မရင်းရှိမှတော့ကျွန်တော်တို့တည်ရင်ချင်းတယောက်ကိုမရင်းရှိမှတော့ထိုင်နေတယ်ထိုင်နေတဲ့ဆံမှာတော့သူ့ကိုပြောတယ်တကယ်ချင်းလို့ကျွန်တော်ဘုရားတရားကိုကျွန်တော်ကြားရှင်တယ်သူကျွန်တော်သူ့ကိုပြောတယ်သူအမြဲတကယ်ကြားရှင်လားတကယ်ကြားရှင်တယ်ဆိုရင်ကျွန်တော်ပြောမယ်နေရဘူးဘူးရှိပလာရဘူးပလာရရှိမှတဲ့ကျွန်တော်တို့တည်ရင်မရှင်ဒီလမ်းကြီးမှာရောက်ရတဲ့ရဲ့ကိုခေါ်နေတယ်သူကအဲ့မှာမြေကကြည့်တယ်လောကကကြည့်ရဲ့ဘုရားတရားကိုလည်းပြောတယ်ဘုရားတရားကိုလည်းဒီကလည်းအဲ့မှာမဲတော့ချင်ဆိုငါလိုက်ပုံမယ်ဆိုပြီးတော့အဲ့ဒါဆိုတော့မယ်ဆိုပြီးတော့တုံးရပေါ်လာပြီအထရုံရရပင်တမကျွန်တော်တို့ကျွန်တော်ကျော်ရတမလမ်းပြမှာရှိတခိုးတွေဘင်တမတွေပြီးတော့ဗာလဲမရှိဝါတွေအဲ့တမတွေအဲ့မှာလူကောင်းတက်တက်ရှိဝါတော့ပြောမယ်ဆိုတော့အဲ့ဒီလမ်းပြဘဝကိုကျွန်တော်ဘုရားကိုဆောင်ရတဲ့ခါကျမှကျွန်တော်တကယ်ချင်းလိုက်ပြီးတော့မှဒီကြားရတော့ချီချီနဲ့ရှုပ်ခဲ့တယ်ရှုပ်ခဲ့ပြီးတော့မှဒီဘုဒ္ဓဘာသာရှိမှမီရှင်အင်ဆွဲအင်ကိုတို့လိုက်ပြပို့တို့လိုက်တို့လိုက်ပြရတယ်အဲ့ဒီမီရှင်အင်မှာကျွန်တော်တို့တကားခောက်လိုက်တယ်တကားခောက်တဲ့ခါကျမှဆရာကနပိုးပြန်ပြောင်းနဲ့တော့တည်တည်ချင်းပဲဟာဗာလဲလေဆရာခုနကစတန်ဒါတော့ပေါ့စတန်ဒါတော့ကျွန်တော်တို့ကဘုရားတရားကြားချင်းဟာအဲ့ဒီမှုကောင်းတော့ကျွန်တော်တို့ကြည့်တာလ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 ာသူကတော့ထဲဝင်ခိုင်းတာအဲ့ချိန်မှာကျွန်တော်ဘာကိုပြီးရလဲဆိုတော့တွန်းဆောင်တဲ့ဘာကိုကျွန်တော်ပြီးရတယ်ဘာကြောင့်လဲတော့သူကပိုက်စားတဲ့ခါကျတော့ဒီ what do you say တဲ့ပေရောင်ဒီကွာပြီးရတဲ့ခါမှာဟာဟာဖေရဲ့ကျွန်းဒီအထမင်းစားကုန်တယ်မကုန်လို့ရှိမင်းတို့သူကတော့ပြီးရတာပေါ့နော်အဲ့ချိန်မှာကျွန်တော်လာမီးဆိုတာဒီတကကြီးရတဲ့တိတ်ချိုးရဘူးသူလည်းစပိုက်ဆံတောင်းပြီးတော့မှအဲ့ဒီရတဲ့ဟာလေမြန်မာဆိုင်မှာတော့ဘယ်လိုလဲအရှိတီဝင်ခဲ့တာအဲ့လိုဖြစ်တယ်ဒီလာမျိုးပါအဲ့မှာကျွန်တော်ရောက်ခဲ့ခါကျမှမရှင်ရသူကပြောလဲဆိုတော့ဒီလိုရှိချိုးချာဒီချူပင်းလို့ပါလာတဲ့အင်ဂျင်အပေါ်မှာပေါင်းလိုက်ပေါ့အဲဒီချူဖိတ်တယ်ဒီချူပင်းမှာဒီဖန်ဆယ်ခမင်းကြီးပါစားချင်လာဆိုပြီးတော့ပြီးရတယ်ကျွန်တော်တို့ကဖော်ဝင်ဖြစ်ဆိုတော့ရှက်လက်ရှက်တယ်ဆိုတော့စားချင်ပြီးလည်းမစားချင်ဒီပါဆိုပြီးပြောလိုက်တာဖြစ်တယ်ဒါပေမဲ့ဖျားကြည့်တော့ကျွန်တော်ဒီမရှက်မှတင်းတော့တီးတီးပေါ့ဒီတဲ့ကြတော့လာရောက်ပြီးတော့မှဒီမရှင်အင်မှာလာရောက်တယ်ဖျားတရားပြီးမှလည်းအဲ့ချိန်မှာကျွန်တော်ရဲ့တောင်ပြောင်းနေတာဖြစ်တယ်ကျွန်တော်ဒီပုံမှန်မှာကျွန်တော်ပြင်လာချင်းတယ်ဖျားတရားကိုတကယ်စိတ်နှလုံးနဲ့စားရတဲ့ဖျားတရားတူချီလာဖြစ်တယ်ရှင်တို့ကပြည့်ပြည့်စက္ကန့်စေဖို့ဒီမှာစေဖို့ဒီမှာချီလိုက်ရေခဲခွန်ခံနဲ့ရေခဲတို့တစ်ချီဖြစ်တယ်ဒါကတူအစပူပူရဲ့လို့ပြောဖြစ်တယ်။ဇေရီကောကတခင်ယေရှုကိုရှော့လာမယ့်ခါချက်မှာသူကတခင်ယေရှုကိုတားမြင်ခြင်းနဲ့ဒီယေရှုကလူငါတွေပြုတ်ခိုက်တဲ့အနာတွေပြုတ်ခိုက်တဲ့ဒီကိုရှင်ခိုက်တယ်။ဘာနဲ့ပေါ့။တခင်ယေရှုကိုတီးခြင်း၊တွေးခြင်းနဲ့မြင်ခြင်း။ဒါပေမဲ့သူမအားနဲ့ချက်ကိုရှိတယ်။သူအားနဲ့ချက်ပါတယ်သူအစပူပူရဲ့ဖြစ်တယ်။ဒါပေမဲ့သူကလူကြီးကိုသူကဒီဘီလိုမှာကြီးတဲ့ခါချက်မှာသူကတကယ်ပဲလူမမြင်ယေရှုကိုမြင်နိုင်ပဲလူကိုလောက်ပြီးတော့မှမင်းတော့မင်းကလည်းသူစီရမကြဘူးအာမရောပဲသူမမမချစ်ဆိုပြီးသူရှုပ်လာတဲ့ခါချက်မှာဒီလမ်းတို့တစ်ခါရှုပ်လာမဲ့တဲ့မို့ဖန်တယ်ပေါ့လေသူကဆောင်းနေတာဖြစ်တယ်ဆောင်းနေတဲ့ချိန်ကျမှဒီကျန်တပ်ပုတ်ကိုလည်းပြောလဲဆိုတာဒီတဲ့မို့ဖန်တယ်ပေါ်မှာဇေခဲကိုရှိတယ်တပည့်တော်တွေကဇေရွှေတပည့်တော်တွေအဲ့ဒီတဲ့မို့ဖန်တယ်ကိုချောတော့ပြီးတယ်ဒါပေမဲ့တခင်ယေရှုတဲ့မို့တဖန်အောင်မှာရောက်တဲ့ခါချက်ဇေခဲကိုတကယ်တခင်ယေရှုတန်းပြတာပဲဇေခဲမင်းမစိတ်ကဒီညမင်းမတဲနေပြောတယ်ကျွန်တော်တို့တကယ်ဆန္ဒတဲ့လုံးတော့ဖျားသိနေပြီလေ။အာမင်။မင်းမမြင်တဲ့လူပတ်သမား။
都啊刚差嘞，这么面部啊，古罗耶稣呀，耶稣呀，将我耶稣拉来，说将家里孩子们啊，那这个耶稣也打扰，哎，那这个大卫也打扰，准备了都啊，还有恶来嘞，都没了，还有没么恶嘞？大卫都啊没说，就没说，他比较恶哩，古恶古哩哩恶哩，下边都恶谈起来，耶稣拉开，你把路边啊，我边知道吗？你看嘞，你明显的出来。古话从之前小兰的开始嘛，古话原来先没没得古小兰的开始嘛，都要打死视频的嘞，古兰的我也平的嘞，古罗皮亚的跟那龙丹三个的，他起码的表嘞，三个都跟龙丹都，三个都不都听是他表里的，面嘛那个努力，所以他起码的是嘛嘞，三个的龙丹不落地嘞，马达麦面面的，马达麦皮亚皮亚，都拿面的口，马就是开始的都拿面的口嘞，三个的龙丹皮亚地啊。你你要起来嘞，你不能阿比去嘞，你得给皮亚古三个点心皮亚，你不能买人的龙刀皮亚，不提嘛皮的，哈利路亚。真的要特别，我没有钱，真的要特别，我没有钱看沙皮买嘞，哎，真的要特别，我没有钱看沙拉木买嘞，你你真的老爷，阿拉米老爷，真的老巴嘞。啊，就是有用的钱嘛，就有送对面对，都是为这种互动单。你阿弟离开了皮亚皮的，哈利路亚。阿荣耶，巴嘞，兰丹兰丹罗马，你地球光，地球，你地球罗马，温开的阿弟弟开的皮亚，就那个兰丹嘛，新的保安，表内来的皮亚皮的，新保路的计划啦，是 Christian 的一个历史的路，阿古他肯定是来对的，还得把柄了。他要皮亚，他要因为他要好表呀，就立马新保路那里，表表有没有实力呢？真的不过嘛，拉米不过也平的，平下子，拉米嘞不过嘛，得到漂亮的事情也平的。真的不拉米，得到起来是，哎，我背上的么，东阿塔的布的，真的尼古利亚是的，真的阿玛吉嘛，阿玛吉嘛，没哎，背上么布，东阿英国么变多嘞，真的我这里么新嘛是，阿吉讲呀，他讲明买呀，阿黑木阿龙买呀，对不对？真的叫加嘛吉送别的是，阿咩阿阿玛要，免拉拉拉萨的卡嘛嘞，英国布是免，那我英国变拉罗嘞，要他嘞。米巴的，等下请你顺便点个片，等下正好等下我们顺便播，正好片，等下正好等下去点片去点。不老跟叔叔，不老跟你，我一里一里下边嘞，一里下嘞，我老喜嘛，小家嘞，看见嘛，片的看。那不多面嘛，去点路，不多面去网络嘞，片去点。哈利路亚。一路片离开嘞，不老当面正好我把的米线嘛利用啊，啊，不如嘞。平安给点新疆舞，你看嘞，当面的系列叫做电片的礼物，我片来看叫米线的米线啊，东坦说，等到的不多嘛，所以等到哈卡亲嘞来，克兰切布比较漂亮，比较东北亲的亲嘞，哎嘛，等到东坦那里等到，等到那边是用 plastic 布嘞，最主要一个的，啊，切下来等到啊，提出来，差比较嘛，哎嘛，买东西啊，就是，哎，等到第二个克兰登，第二多啊，第二等到等下亲第二多啊，克兰登转嘞。哎，个物质光的内膜，哎，都爱留标嘞。比如说，我这个我记了嘛，我记不了，比如视力光哪里？啊，我记不了嘛，啊，我记不了，哈，你讲呀，那我得三年只让你拿，是不是？那我记了，但是那你讲的 LP 开嘞，这个 LP 开，哎嘛，米线嘛，西亚嘛，你要洗嘞，西亚要没人洗嘞。哎呀，西亚嘛，这个我比如像你啦，哎呀，这个我比如，这个我比如嘞，这个哈，我比这个我大一点。大姨妹，哎嘛，这个话，哎有视力倒的，看到的，白马倒的是吧？这个话，比如来西丘看嘛，伊，哎有视力倒的，掉出掉掉，有力，伊就倒啦。伊就看嘞，我输啦，我阮受嘞帮他们洗咯。哎，且嘛，西汉大师嘞路啊，西汉大多啊，不不，比如我比如嘛，伊就不拉嘞。哎，且嘛，这个视力倒比倒比来就切切脱拉开嘞，脱拉开咯，多啊啊啊，伊就不太看见我来咯。他嘞肉表比如嘛，身素嘞肉包包比如嘛脱拉开，你说困难多？这东西买的多了，米来的，米来的，只能要的。啊，现在他只能过来，你买了嘞，只能一起出来。啊，咩嘞？啊，红梅，哎，红梅出了，我们出得来了。大家，今天红梅出了，表嘞，别皮阿出的，哈利路亚。三个吧，三个龙大龙都出的皮阿皮的，四种，四个恁龙龙对盾的讲嘛，对，拜三十米嘞，小文宝嘞，对吧？六米嘞，大家不也小王表？他肯定输了对的价钱嘛，对不对？小王表大皮的。Hallelujah. Amen. Then, I tell them, yeah, I was going to get your own. Eddie, the full song, mother, as you leave on this, the only set, the Nancy mess, you know, be okay, you know, as 10 minutes, you know, that price I'm seeing with them, who are they? I'm trying it. And I'm who are they? Who are they? I met Miss Yon, you know, dead like on the chin at the line. Ah, you land here, you know, don't you just send out the body there?正常这样，你正常这样，你铺正常，你铺也叫嘛得了咯，你正常这样嘛。
lukong lumo di mi melo chen da be ho ma le ake eng ma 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 tong lu ya de lu ya kong lu mi ya la bi de ae khe ma chano po su ra bi de so lan bi ya de yauk la la bi de toa de chu de lu so de yauk bi de da le pya toa ri po ya chi de pya ma la na long ta ko chi de pya bi de sa sa de lu tu chi de pya bi de chano belaw chi ye taw le so Tong sang up him any months, or yet a cat and water, Toya Tare, I just talk there. She said, My talk, she said, My talk, the more say my talk, the end of Luma. How you feel like it? I had a car, take my dash. There are little dead, I know you know, your team. I walk. Who are different like a two line over there, but we are the Hajama, my line, a car, you know, Pilato, to get there at some time. I do not know it well. You people, the Chongaria, outside your Pasaka Pelia. Aku jadi atu cinta dah orang kaya sih orang. Eh lu pilih kan? Eh cuma kata tak pilih. Kata eh cuma jadi tak ingin jadi mati ibu. Eh, tiup ya dah kaya sih ya. Eh cuma jadi mati ikan. Kau baca macam tu. Di mana aku lain milau ye. Jom ye sih mati ikan. Kau pilih. Pilih cuma pilih aku ye. Hallelujah. Lu ye bawah surah kaya sih macam sih ye. Lu ye aku mana? Zi pasien pasien tu mah. Zi dia pasien. Zi pasien tu mah. Apa? You have a piercing people, hallelujah. And jump the jump the diploma is only teaching the fitness of yours. Fitness, she might take you a gem about it. How much in a suit was she at Tokyo here? And you know, the Nantan election, say that Tina Bakura, Jerome, Tina, two yet to walk, two at the Nantan, what to walk, person, or ask about your part of it. Ah, to Sema, Quinto, Sema, Nadi, Quinto, Dima, Chongtan, the Yama, Chongla, Kamapina, and Yoshi, and editor, Udima, Lucian, and his sponsor, and I did. สุบสุบเยอะตัวเองเยอะนะเออเราว่าแต่ผมใจเราผมต้องสมาธิแต่ผมใจเยอะสำหรับเยาว์ชนบาลเลยสิกูเนี่ยนั่งลงตาสกูสร้างอะไรพี่อ่ะกูสร้างอะไรที่ข้าเจ้าพี่อ่ะจะนั่งสร้างอะไรชิ้นพี่อ่ะดีละพี่เบอร์ร้องมาไม่ดีไม่ดีพูดอะไรดูเรื่องลงตาตัวที่ว่าลูกเตี้ยกูจะท้องสิดีละพี่เบอร์สปอนเซอร์ยากแค่ละพี่ฮาเลลูยาพูดเราตัวแต่ตัวแต่ชิ้นแต่ดาบนะไม่ได้กับพี่อ่ะที่รู้จักจะนั่งชิ้นมาเตี้ยวะบ่เนาะตัวตัวกูใส่ด
ဟုတ်ပါဘူးဟုတ်လားရှုလို့ရှိရင်အစာလေးလေးစားနဲ့ပြင်ပြီးတော့ကြောင်းမယ်လို့ပြောတယ်။ဘာကြောင့်လဲရေရှုတဲ့တွေ့ပြီလေအဲ့ဒါရေရှုနဲ့တွေ့တဲ့ခါကျတော့ဘာမှမဟုတ်ရဘူးမလုပ်ချင်တော့ဆိုတဲ့အတိုင်းပဲ။တကယ်ရေရှုဘာပြောလဲဆိုတာဒီစင်ညုကလာခုဝင်ချက်မှာပြုတ်ဆုံးတဲ့ဝိညာဉ်လူကောင်းလူကခေါ်လာခုမဟုတ်ဘူးပြုတ်ဆုံးတဲ့သူမျက်စွန်းပြထားတဲ့လူတွေအာခေါ်လာခုလာလာ